Amin. Sana tantana tama tantana piti no tadawado i tantana kain do moha i asingo ali aphin phesi do mu tha do damosalanda rusi no seba do tia di hu do thoba do yong chi shi do mu tha do mu nei do data rosi no pya di hu do phyu sin do yong chi shi do tja min la min a မမငါဤနမောရှိခိုးခြင်းသည်အထုဖြစ်ပါဖြစ်စေတည်းပါဗျာနဘထုကာတာယရတတေယပနာမကိုမြရတယ်ယရတာ3ပါနမထုသန္တာသန္တာနာသဗ္ဗသန္တာနာဝိတိနောသမောဇလန္ဒရုစီနောမူတိန်သောဓာတရောစီနောအရိမာဓမ္မသန္တာနာဗိတိနောဗိတိဝေပိဋကတနည်းပစ္စည်းကိုတမုဇ္ဇလန္တရုစီနောဒုစတနည်းပစ္စည်းမူးနိုင်သောဓာတရောစီနောဒုစနည်းပစ္စည်းပေါ်ဟဲ့ဟုတ်လိုက်အဲနည်းပစ္စည်းတတိလအနက်ပါတဲ့သဘောအဲ့ဒီအရာတွေကိုတတိလတဓမ္မတတာရုဂါရီတဓမ္မအ내ထွက်အောင်အ내ပေးပြပါတတိလအ내ထွက်အောင်အ내ပေးပြပါတတာရုဂါရီအ내ထွက်အောင်ပေးပြပါလို့သန္ဓမေရိနီတို့ဇာတကဘက္ခရေရောပကပရဘက္ခရေရောတဲ့တော်တော်နဲ့ပြီးနိုင်မှာမဟုတ်ဘူးတော့လူရင်အဲရရဲ့ဒါလုံလောက်ပါလေအဲအဲ့ဒီမှာတတိလတတ္တမတတ္တာရုဂါရီအ내ကတော့အ내ဘေးနီးကိုတော့တစ်ခါတစ်ခါမေးတတ်တာပေါ့အဲ့ဒီဂါထာကိုအ내ဘေးပြပါဆိုပြီးမအဲ့နလိုမေးတဲ့ညဆိုရင်တော့မဆုံးဘူးအောင်မို့ရာကျင်းနေတာဒါလည်းပဲတစ်ခါတစ်ခါဒူးတတ်တာနော်မအဲ့နဒပါလည်းပဲသိပြီးတော့လေဟုတ်လားါဗျာဟဲ့တတိလာဆိုရင်ဘာတဲ့တော့သဘောဟုတ်တယ်မဟုတ်ပါဦးကတတိဟလိုာအလိအလလေိးပါအလိရှိတယ်အအလိဲရှိတတိလာအလေးဆိုတဲ့စကားလေးပါတော့ဟုနော်တတ္တမဘာသဘောတ်ဟုတ်တတ္တာရုဂါရီကကောင်းစွာပြုခြင်းဒါလည်းအဆမ်းမောတတိလာတိတုနိဇဝဝိသရောအဲ့ဒါကြာကြာနာအညပိပြခဲ့လေဘိက္ခတိလောယာသနာတိလောဘိက္ခုတို့ဟဲ့ပေးဟခုဲ့ပါတ်ရဲ့ဗျာလအမားအဲ့ဒီမှာတတိလာတသမအဲ့ဒီဟာတဲ့ကြည့်ပြီးတော့ဘုရားအညပြန်ယုံပဲဟမ်အဲသနာတန္တသဗ္ဗတန္တနာဗေဒီနောတတ္တဝါတို့ဧတန္တ၌ကိဉ္သောမောဟဓိဟုသောအစဉ်ကိုအလီအားဖြင့်ဖြည့်စည်တော်မူထသောဆိုတော့အဲ့ဒါအလီအားဖြင့်လို့ပါတယ်မဟုတ်လားမှာပါတယ်ဗျာအေးအလီဟုအတ်ားကဖဲ့ြင့ပါဒါတတိလအ내ကလေးပေးထဟားုတ်ပါဟုတ်ကဲ့တော့သူကတနက်ပဲပေးထားတာမဟုတ်လားတမတနစ်သေးပြီရဲ့ဗျအာဲတနက်တဲ့အလီအားဖြင့်ဖြည့်စည်တော်မူထသောဟောအဲ့ဒါကိုတတ္တမအ내ထွက်အောင်မေးပါဆိုရင်ဘယ်လိုပြောမှာလဲတတ္တဝါတို့ဤတန်တန်၌ဂိဉ္သောမောဟဓိဟုသောအစဉ်ကိုဟောမောဟဓိဟုသောအစဉ်ကိုသဘောအားဖြင့်ဖြည့်စည်တော်မူထသောသဘောလေးပါသမသဘောအားဖြင့်ဖြည့်စည်တော်ဘာလဲတော့ဘုဒ္ဓတော်ဘုထာတအော်မူတသောတလို့မဟုတ်လားသမဗျာဂိုက်ပေးစားရလားသုံးတဲ့ကြောင်ဒကမကြီးပေးစားဟာပြောကြည့်ပါဦးဗျာတတိလအနေဆိုရှင်ဘေဒီနောကိုတတဝသစနေဇဏတန်တာနာသမတန်တာနာဘေဒီနောကိုတတိလအနေဆိုတတဝတို့ဤတန်တန်၌ကိန်းသောမောဟ၏အစဉ်ကိုအလေအားဖြင့်ဖြည့်စည်တော်မူထသောနောက်တတ္တမအနေဆိုရင်တတ္တဝါတို့ဤတဏ္ဍာ၌ကိဉ္သောမောဟ၏အစဉ်ကိုသဘောအားဖြင့်ဖြည့်စည်တော်မူထသောနောက်တတ္တာဒုက္ခာရီဆိုရင်တတ္တဝါတို့ဤတဏ္ဍာ၌ကိဉ္သောမောဟ၏အစဉ်ကို
ကောင်းစွာပြုခြင်းအားဖြင့်ပြဖြည့်ဆည့်ည်စည်နိုင်း။ဩကောဖြည့်ဆည်းခြင်း၌ကောင်းစွာပြုလေပြုတတ်ပြုတတ်တော်လို့ပြောရမလားဗျ။ဲပြုကတော်ောင်မးူစထွာသောပြုတော်မူထအသောဲပြုတော်မူထတော်ကောင်းစွာသူတာလေးပါပြီးရပါတမဗျာနိုင်လို့ဝရှိရစားခဲ့တယ်ဟတိုမမဗျာအဲယူရိတိပါဝိဇုတွေပါဆိုးပြတာတယ်နတေမาะဝိအဇုတွေပါဆိုးပြတာတယ်နော်မဲဝါတို့မြင်ကြပြီလားဟဲ့တော်မိုးတို့ဟဲ့မာရီဗျာเออเนี่ยเวลาตัตติละติตุนิรวาวิสาตกก็เลยမြန်မာပြည်ပြောเออเนี่ยอดิเตเอเสยามาอิโดเตเตซูเนาะดูว่าบะโกญาณยอกเนี่ยละมันบไมะ่อยโกากพูดไม่อยากมีมาเลยพี่อ่ะอืมเอาดิถ้าตัวเยยรณัตติยะปะนามากูยะละติการะตู้ตะคูได้หมอกูเนาะนอกกะธมุษลันตะรุสิโนมาเลยไปยามมุนิ่งโดฐาตะรุสิโนมุนิอิงดะโอฐาตะรุสิโนเวปุจจะเยมุนิ่งโดฐาตะรุสิโนเนาะมุนิ่งโดฐาตะรุสิโนเอาไรอืมมุนิ่งดะโอฐาบ่มุนิ่งดะโอ้ตาตาเออมุนัยดามุนัยดานะมุนี่แหละไอ้ด่าเนี่ยนับบ้องสะจ้ะเอาล่ะมามาเบียอ๋อโอดาดาเนี่ยนะครับเนี่ยสะตาบ่เนี่ยยาพี่เนาะกะดิยาตัวดีกาจากูเบปุ่นายเฮ้ตัตติละตัตตะวะตัตตารุกะเนี่ยเนี่ยว่าเอาไปเปียบาดูเองตัวอกงลงดกาถาลงเนาะมาเมยบุดกาถาลงมาเมยเบ้เนี่ยเนาะตะบุบบุกูเมยเลยเว้ยตะบ่ายบ่ายกูเนาะโอ้บีมอลายดาตังการกิจมะเนี่ยยันซาอ๋อเมียนเมียนยีซ้อยรณัตเตยปะนามะเนี่ยล่ะพระญาติกูชิดพูไล่ตาเนาะชิดพูไล่တော့จ้างสาหาอลเวรกูเนี่ยปี้โซอ๋อเมียนตัวละบ่เนาะเอ๊ะอลเวรกูได้มาปี้โซมุล่ะดาอเน่ยูยูตามมาแม่ลงเนาะโอ้มาพี่มอล่ะอเน่กูยาวเจ้อเน่ยาเยอธิบายอลูลูบ่ล่ะเลยซ่าลิมาเพียอ๋อเอ๊ะซ่าดาเว้ยตราลูเว้ยตัวตุ้งเนี่ยโหดีเนี่ยตะลุลาละเว้ยเนาะเออสร้างทุกข์ก็ตะลุย้อนไล่ตากูเนาะนอกก็ไปลุลงอ่ะมั้ยโซดาลักษณะเลชะตันยุทธาฤทธิ์ลาบาฤทธิ์มาโหไปจ้ะเนาะเนาะลักษณะเลชะตันยุทธาปะตานัตถะปะเถกะมังโลออกกาถาฤทธิ์จะลาเลยมั้ยเนาะนัมเบอร์3กาถาอ้อมมั้ยเนาะมาเลยอ้อมมีมอลานัมเบอร์3กาถามอลาบ้ามาลักษณะเลชะลักษณะเอตุเลชะนเมาอตรรงาพอีุ่รตะัวนมาตรงมาเอลูลามาโซรตุ้ยเยสุลุยินติบุอเยจีเวเนาะสร้างเสร็จแต่อาการมาแล้วเวดีตุ้ยเยลักษณะกูติถามาตุ้ยเยสุลุแจกกูติถามากูว่าสิทธะมาสร้างโซราโรสร้างတော့မဟုတ်ဘူးกรุณะละหุกวยบุอเยจีลงมาดีกะเนรัตตะกวยบุบ่เปียเนาะดีกะเนรัตตะกวยลงเยสร้างไงอ่ะกวยละกรุละหุกวยเนาะดากรุเวดาละหุเวดาบิเมอายุน้อยเยเลยเวเนเนเนตวาจัดเดเนาะอายุน้อยเยเลยเวตวาจัดเดอู้สาจารันตีเลกันโกรธตะบะจะเนาะจะดาไอ้สร้างเสร็จตาว่าอริอยู่ป้องเนี่ยลูกบ่เนาะเอ้อดูว่ามาป้องแม่เนี่ยลงไล่ตัวเตียาเสมะอฉองแต่แต่นาตัวเราเนาะใกล้ตาโดยถ้านอกพี่รอนับบัดเนี่ยกาจะบาเนี่ยသမနေကတာနိမိတ်တာနိမိတ်တာပိန့်ကလာเนาะဗอျืပိมန့်ကလာသရိယာတိဟိစန္ဒံယမုဋ္ဌိတံပုရာတုဒ္ဓမာဂတိကာနန္တံ
နာတာဒီတိယထိတ်စီတံပါဗျာ။ဒါကကျမ်းစာရေးသားပုံအစီအစဉ်ကိုပြောတာနိမိတ်တာနိမိတ်ဆိုတာအကြောင်းဟောတာကြောင်နတော့ော်နိမိတ်တံကာရဏံဌာနံတို့ဒီနေ့စာကြရဲရာဝေဝဆန္ဒပရိယေပုဒ်ဒီအတူဒီအထုတ်ခိုင်းမှာပဲနော်အနဲပင်္ဂလာစရိယာတိသံတံယောမုဒိရိတံပူရာမုဒိတံပူရာတောကြမာဂရိကာနံတံနာတာတိတိယသိစိတံယသိစိတံယထာဣစိတံနော်ယထာဣစိတံဟောဒါအစ်စအစ်မတယ်ေအကြောင်းပြလို့ကယထောဣစိတံလို့လုံးလို့ရနော်ယထောဣစိတံလို့လည်းပုံရလို့ရတယ်အကြောင်းပြနေပါပါတတော်ထို့ကြောင့်တလို့လာမှာပေါ့နော်တတော်ထို့ကြောင့်လို့အဲ့လိုလာလိမ့်မယ်ရတော့တတော်လို့တော့ကလာရင်ဒီရယ်ယထောပေါ့ဟုတ်လားနော်ယထာယတော်ဧရတော့ရတမှဟာုတ်ပါဘူးယတော်လို့တလို့လာရမယ်တနော့ော်ဒီမှာဒါလည်းပဲပုတ်ချရမှာပေါ့နော်ဒါကနိမိတ်တဆိုတာဟောဒီစမ်းကြမ်းတဲ့ဒုက္ခမာဂရိကာဏံတန်းတဲ့တက်တဲ့ပါဠိဘာသာပဲတက်တဲ့ပုဂ္ဂိုလ်များနော်တက္ကະဘာသာမတက်လို့ပါဠိဘာသာပဲတက်တဲ့ပုဂ္ဂိုလ်များရအောင်နော်ရအောင်ပြောထားတာပေါ့လေဒါကျမ်းပြုပုံအစီအစဉ်နိမိတ်တဆိုတာနော်ဟုတ်ပါဗျာဒီဟိုတော့တွေကဆန်းဆိုတာကတော့သူကိုယ်တိုင်သာရေးတာမဟုတ်ပါဘူးတဲ့ပင်ကလာစရိယာတိလို့ပြောတာပင်ကလာအသာရေးတဲ့ဆရာတော်ဒီရေးထားတဲ့အခါတော့နော်တက္ကသဘာသာနဲ့ရေးထားတာကိုသူကဘာသာပြန်ကျမ်းစာပေါ့ဗျာပြောမယ်ဆိုရင်တော့နော်ไก่ဖတ်လိုက်ရောနဲ့ဖတ်လိုက်ရောမှာပင်ကလာစရိယာတိဟိပင်ကလာစရာအစရှိသောစမ်းစရာတို့သည်ပုရာပုရိရှေးခါ၌ယံစံတံအချင်းပင်ကလာစသောစမ်းချံကိုဥတိတံစုအပ်ပြီးဝါစီရင်အပ်ပြီးတန်စံတံထိုပင်ကလာစသောစမ်းချံဟောင်းသည်တုဒ္ဓမာဂတိကာနံတသက်သောမာဂဓဘာသာကိုသာတတ်ကုန်သောသာသင်သားတို့အားယထိတ်စီတံအချင်းအချင်းတောင့်တအပ်သောအကျိုးကိုရတောယတမအကျဉ်ကြောင့်နာတာတိတိမပြီးစေနိုင်ပါဗျာ။နာသာတိတိမပြီးစေနိုင်နာသာတိတိမပြီးစေနိုင်ပင်ကလာသာသောတက္ကကစံကြံအဲ့ဒီစံကြံကပါဠိဘာသာနဲ့မတူတော့ပါဠိဘာသာတတ်တဲ့လူကဒီတက္ကကဘာသာနဲ့ရေးထားတဲ့ဟာကိုဘယ်ဖတ်တတ်ပါဟုတ်လားဘာမှတို့လည်းပဲဗတ်တယ်လေဟမ်တက္ကသဘာသာအခုတက္ကသိုလ်တွေတော့ပြထားနေအောင်ပြပါတော့နော်ဟောပြီမလားမှအဲအဲ့ဒါကြောင့်မလို့သူဒီစမ်းချက်ကိုရေးมาပါလို့ပြောတာနော်ပိင်္ဂလအစာရည်သောဂါထာကဘုဒ္ဓရေစမ်းချက်တဲ့ကိုနော်စီရင်ရခြင်းရဲ့အကြောင်းကိုပြတဲ့ဂါထာနိမိတ်ပြပါနော်နိမိတ်ဆိုတာဟမ်ဘယ်ရကွာနိမိတ်ပါပါစားပါနဲ့ပဲဒီလိုတော့ပြောနေတာဟမ်ဘုမအဲထီပေါ့မနဲ့ဆိုရင်တော့ကောင်းတာပေါ့ဖတ်ပါဟာများများဖတ်ပါနော်ထီပေါ့မယ်ဆိုရင်များများဖတ်ပါမြင့်တီမဲ့တဲ့ဆိုအာမေးလည်းမင်းကတော့မရှိလေနော်အဲ့ဒါတွေကနိမိတ်တွေပေါ့ဒီမှာလဲดูပါပဲดูยีเยซาสีเยยบงกูပြောတာဟုတ်ဘူးล่ะเอ้ဘုမဒနီမှာတော့มุนไนดาอายะรุบาโรเอริมาเนรุโอเนนี่ชื่อบาเลอาการะมุนิอันตาการะมุนิติกามุนิอัตถกามุนิเจเจตตนิากาบามุนิเนาะมุนิ5မျိုးชื่อบาเลนดะาครัมบุนิอายะก้าวไปแก่บาโดยเอ้อล่ะก็ก้าวบ่นะเนครับาะเอ็งดาอายะโดยมุนิก็ไปอยู่ว่าแม้เลยဒါဆိုရင်မုဏိစ
တော့အင်ဒောစာဒီမူနေတော်လို့ကာမန္တရပြေသွားနဘုတ်အရာတူရင်သာကာမန္တရကိုမှဟန်ုတ်ပမါလဗျားာမှန်ပါဗျာဟာဒီမူနေတာမူနိအရာမူနိ၅ပါးကိုကောက်ဝင်အိန္ဒအရာလည်းမူနိကိုယူရမည်တဲ့မူနိပဲယူရဟုမှတ်าပြီနော်မှန်ပါဗျာဟုတ်တော့ဟုတ်လားဟဲ့မှန်ပါဒါဆိုရင်ကာမန္တရသမတ်တွဲလို့ရတယ်နော်မူနိအိန္ဒောယတတောယံဒီမူနိန္ဒောဆိုရင်တော့ဒါဘောဝိသမတ်သမားနော်အဲ့ဒါကြတော့ဗာဓမ္မပြည့်သွားတယ်မဟုတ်ပြီဖြစ်သွားပါဗျာဘောဝိသမတ်ပြည့်သွားမယ်ဟုတ်ပြီနော်အရာတူနေတာမူနိ၅ပါးပဲပြန်ရတာမူနိဘောမနော်ပြည့်စေကမူနိတွေပါတယ်မယူနဲ့တယ်ဟဲ့လေအတပြည့်ညူတာမူနိယူပါမူနိကိုယူလို့တလူပြောတာဟဲ့ဒီတော့သံဒီယတိအိစီယတိတိသံတော်တဲ့သံဒီယတိအိစီယတိနော်အတားထည့်ရတော့သံဒီယတိအိစီယတိသံတော်သံဒီယတိအိစီယတိသံတော်ကံဟောပေါ့ဟဲ့ဘုရားသံဒီယတိလို့ဆိုမကြဘူးလားဆိုထားပါဗျဒာါကိုအိစီယတိလို့ဖွင့်တယ်နောက်ကဟုတ်ဘူးလားနောက်ကအိစီယတိလို့ဖွင့်လိုက်တော့သံဒီယတိအိစီယတိတိသံတော်ပါဠိတာတိဟိဘောဤပညာရှိသောသူတို့သည်သံဒီယတိအိစီယတိအလိုရှိရ၏ဣတိတသမာထို့ကြောင့်သံတော်သံဒမီသံဒပြေပေါ်လာ၏အလိုရှိတာမဟုတ်လားပမှန်ါပါဠိစာရင်လိုက်တာဆိုတာဒါသံဒပဲလေနော်ဒါကြောင့်သံဒဆိုတာဘာတော့ဟဲ့အလိုရှိအဘုရရာားကြီးကအလိုရှိအပ်တာကိုသံဒလို့ခေါ်တာအားတဲ့နော်သံဒီယတိအိစီယတိဣတိသံတော်နော်သံဒီယတိအိစီယတိဣတိသံတော်ဩကဗျာတ္တိပညာရှိတွေအလိုရှိအပ်တဲ့အတွက်ကြောင့်ဆန်းလို့ခေါ်တယ်နော်ဘာလို့ခေါ်တာတော့စမ်းလို့ခေါ်ပါဗျာဆန်းလို့ခေါ်ပါလေတဲ့အခရပရိမာနေတုတာမောဟံစိန္ဒတိတိသံတော်အခရပရိမာနေတုအခရအတိုင်းအရှင်တို့၌အခရပရိမာဏအတိုင်းအရှင်လေတမောဟံတွေ့ဝေခြင်းကိုစိန္ဒတိဖျက်တော့တယ်အဲ့ဒါကြတော့စိတ္တတ်ပြဲသွားဖျက်တော့ခြင်းကိရိယာကိုဟောတော့ဗျာမီးနော်စိန္ဒတိဖျက်တော့တယ်ဣတိတသမာထုကြောင့်သံတော်သံဒမီဩအခရာအတိုင်းအရှင်ကိုဖျက်တော့ပြီးတော့ဟဲ့တွေ့ဝေခြင်းကိုပဲပြောင်းတယ်လို့ပေါ့နော်အခရာအတိုင်းအရှင်တို့၌တွေ့ဝေမှုကိုပဲပြောင်းတယ်လို့စမ်းလို့ပေါ့ပဲပြောင်းတယ်လို့ဘာလို့ခေါ်တာတော့ဆန်းလို့ခေါ်ပါဗျာအခရာအတိုင်းအရှင်တို့၌တွေ့ဝေမှုကိုဖျားတောက်တယ်လို့စမ်းကြံခေါ်သည်သူကြကတုတံသံဒီယတိအိစီယတိတိသံတော်ကြတော့ကမ္မတကာမတဏဝိတုနော်ကမ္မတဗါရတော့ဟဲ့မ္မတဒနာဝိဇူအပါဗျဲာကာမတဏဝိတုနောဟာကြတော့ကတုတမတုကတတုဒတနာဏဝိတုတကယ်လည်းဟုတ်ပါတယ်လေနုဟမင်္ဂလာစရိယာတိဟိဆိုပြတ်သွားပြီလေဟုတ်လားသန္ဒာယမုဒိရိတံပုရာဒိတံပုတော့ဒီလိုကိုရစရိယာတိဟိမင်္ဂလာစရိယာတိစရိနဲ့စရိကိုဒီဟာတလုံးနဲ့ယူပါမှာနှလုံးပြည့်နေပါလေပိုးနေတယ်ဆိုရင်ရှစ်လုံးပိုးလုံးပြည့်နေမယ်ဆိုရင်စရိကိုပေါင်းလိုက်နော်ယာနော်ဟောပိန်သာကလာသရိယာတိမပိုးဘူးဒါပေါင်းလို့ရတဲ့အကြောင်းပြောမပိုးမပေါင်းနဲ့ပိုးပေါင်းမပိုးရင်ပါတော့
မပမေါင်းပတေါဲ့ဘူးဘူရင်ပေါင်းအဲ့လိုအခရာအခရာတွေအတိုက်အရှိတွေဖြတ်တော့တယ်လို့ဒါစမ်းကြံနော်တပါရဆိုရင်ရှစ်လုံးရမယ်လို့ရှစ်လုံးပဲရှစ်လုံးနဲ့ပို့လို့ရရင်မရပါမခင်ဗျရာပါဘူးနဲ့ဥမာသုံးလုံးကိုတကိုင်းဖွဲ့ရမယ်ဆိုရင်အဲ့ဒါသုံးလုံးကိုတကိုင်းပဲဟိုဘက်ပို့လို့ရရင်လားမမရရပါခဘင်ဗျာူးတဲ့လေးမတ္တရာကိုတကိုင်းဖွဲ့ရမယ်ဆိုရင်လေးမတ္တရာပြည့်ရင်အဲ့ဒါတကိုင်းဖွဲ့ဟိုဘက်သွားပြီးတော့ငါးမတ္တရာသဘူးွားချလူုစပ်လမို့ယ်မရနော်ဟုတ်တယ်မို့လားယမမပါခင်ဗျာနော်အေးကိုင်းသာအဲ့ဒါအခရာတို့မှာအခရာအတန်းအရှိတွေမှာတဲ့ယုံမားတန်တရာကိုပယ်ဖျောက်တတ်လို့စမ်းကြမ်းလို့ခေါ်ပါတယ်တဲ့နော်အဲ့ဒီစမ်းကြမ်းလည်းပဲတဲ့တက္ကကဘာသာနဲ့ပင်ကလဆရာတော်တွေရှေးရပေါ်တော့ခဲ့တဲ့ပင်ကလဆရာတော်တွေနော်ပင်ကလဆရာတော်တွေတက္ကကဘာသာရဲ့ရေးထားခဲ့တာကိုသူကနေပြီးတော့မကရဘာသာပါဠိဘာသာနဲ့ပြန်ဆိုပြီးတော့ရေးသားမယ်လို့ဒီလိုလေးပြောတာမနော်ဒီလိုလေးပြောတာသန္တာသန္တာယမုဒိရိတာသန္တာအယှန်ပါဣတိတာနှလုံးမဟုတ်လားဟုတ်ဗျာမှန်ပါဗျာစံတန်ရာမူတည်တံပူရာသန္တာယမုဒိတာပူရာပူရာရှေးအခါကပေါ့နော်ရှေးနိုင်နော်ပူရာရှေးဒါကြောင့်ရှေးဟောင်းကျန်းနော်စံကြကိုဝေရကျန်းကိုရေးသားသူဆိုပြီးတော့ဟိုမှာတော့ရှိပါတယ်စံကြရေးတာလည်းပါတယ်မဟုတ်လားအဘိဓမ္မာလေမမအဲဂိုင်ပင်္ဂလာသရိယာဒီမှာအာဒီအရာဆိုရင်ပင်္ဂလာဆရာလည်းမဟုတ်ဘူးဗျပင်္ဂလာသရိယာဒီအာဒီအရာနော်ယသဒီဝသူရာမကကာာလလီဓာတအစာရည်တော်တန်ကြံပြုဆရာများကိုอยู่ยามีเด้นึกว่าได้บ่ได้ล่ะอะไรพี่อ่ะเอบาบี้หรอล่ะเอดีเอนหะล่าเวเอหล่าเวคนนั้นอยากเปลี่ยเนทชายื่อมั้ยอเน่เจ็ดบาลีพระบาลีเจ็ดอเน่พระบาลีเจ็ดอเน่พระเอไรเนี่ยเอไรลุดัดตัวเนาะลุดัดตัวมาโอ้ล่ะเอมอาม่าาชื่อก็ดีอ่ะสร้างจ้างกูတန်းသာဆင်းပြီးတော့တင်ရတာပေါ့လေခဏဝိကသက်တာရောဘာရီရောပထရာပြနာရောဘာရီရောနဲ့ပေါ့လေအဲ့ဒါတွေလုပ်နေဒီနေ့ပြီးမှာမဟုတ်တော့ဟုတ်လားဟမောဒီခုနကတော့နဘတုပဲတကဘကအနေပေးပုံပရဘကအနေပေးပုံလေအဲ့ဒါတွေမရှိသေးဘူးနော်အဲ့ဒါတွေလိုက်နေတဲ့တော့မဆုံးမနေနိုင်ပဲနော်မဆုံးမနေနိုင်ပါဘူး။များများအောင်လားလို့အောင်တော့ပြီးတာ။အောင်တော့ရင်မပြီးဘူးလား။အပြီးပါရဲ့ဗျာဲပြီးပါလေပြီးတယ်ပြီးတယ်လုံးတာလို့နော်ပူတော်ဒီဖွားပေါ့။နောက်မှတပိုင်းပြန်လို့အဲကြိုင်စမ်းကြရဲ့အတိတ်ပဲပြောပြီ။စမ်းကြဘူးရေးသားဖြစ်ရင်ဘုံမှာမပြောဘူးလား။ပြောပါတယ်ဗျအဲ့ဒီမှာမေးခွန်းမေးတဲ့ဟာလေးတွေထုတ်ပြီးတော့ပြတာနာော်ထုတ်ပြီးတော့မပြဘူးလားပြပါတယ်ဗျာဟုတ်ပြီတော့နောက်ပြီးတော့ပါတယ်တော့နောက်တစ်ခါလားဗျာကန္တပရိမာဏဥဒ္ဒတယစံကျဤဂုံအင်္ဂါများပါဗျာအတ္တောမဂ္ဂဘာသာယမတ္တာဝိနောဝိပေတနံလက္ခလက္ခဏတံယုတ်တံပတန္နထပဒက္ကမံပါဗျာနော်အဲ့ဒီမှာအဲ့ဒီနေရာမှာဘာသာနဲ့စမ်းကြအထုပါလေလားအဲစမ်းနဲ့ဘာသာအထုလားစာနေကာတာအထူနော်စမ်းနဲ့ဘာသာအထုလေးပါတော့မတွေ့မိဘူးဗျဒီမတတော့ွေ့ဘူးနော်ပင်္ဂလာသရိယာဒီအာရိအရာတော့ပါတယ်ကာလီဇာတမြတ်တာဗုဒ္ဓေတဝအဲ့အပေါ်
မန္တပြဆရာတို့ကိုယူတယ်အောင်မပူတော့ဆိုဟုတ်လားဒီမှာအဲ့ဆရာတွေအပါတဲယ်အဲ့ဒီဆရာအခရဏီယမောစန္ဒံ ਨੇ အခရဏီယမောစန္ဒံအခရာကြီးကိုပိုင်းခြားသတ်မှတ်တာစမ်းပါဒီကုနော်အခရာတွေကိုပိုင်းခြားသတ်မှတ်တာဗါတော့စမ်းပါဗစျာမ်းပါတဲ့အခရာတို့ကိုပိုင်းခြားမှတ်သားပြခြင်းသည်စမ်းဒီမှာအဲ့ဒါမပါမှတ်တော့တော့စမ်းတဲ့ဂါထာနဲ့နော်အခရာတို့ကိုပိုင်းခြားမှတ်သားပြခြင်းသည်စမ်းပိုင်းခြားမှတ်သားပြခြင်းသည်စမ်းကရုလဟုတို့ကိုအဲကရုလဟုနိယမောအဲကရုလဟုနိယမောဘဝေဝုဒ္ဓိနော်ကရုလဟုတို့ကိုပိုင်းခြားမှတ်သားပြခြင်းသည်ဘာသာကရုလဟုတို့ကိုပိုင်းခြားမှတ်သားပြခြင်းသည်ဘာသာကရုတွေလဟုတွေနဲ့ပိုင်းခြားမှတ်သားပြတာကိုဘာသာလို့ခေါ်တယ်ဆိုရယဘာသာနဲ့စမ်းနေမကွဲပဲနေဟမ်ဘာသာတွေမှာပဲစမ်းပါနေတယ်တော့စမ်းနေမှာလဲဘာသာပြည့်နေတာတူတယ်လို့မဟုတ်လားတမเออဒီကာတာကိုစမ်းစစ်ပြပါဟောတယ်လို့မပြောဘူးလားเอတော့ပดါอมูมูเว้ยเอดอมูมูรู้ป้ายะล่ะเฮ้เทมูเนี่ยเอาได้มั้ยล่ะเฮ้เนาะอักขระโตกูป้ายชามัตตาปะเจนทีบาดงอาราสลัามเนี่ยเอาแป้งมาดีอ่ะแป้งเอกรุละวุโตกูป้ายชามัตตาปะเจนทีกาถาอบัาตพี่ถาอีโลทุบาดีอักขระนิยโมสันดังကရုလဟုနိယမောဘဝေဝုဒ္ဓိဝုဒ္ဓိဆိုတာဂါထာဘာထာနော်အဲဂာယတိဥစ္စာရိဒီဥစ္စာရိယတိတိဂါထာဂာယတိဥစ္စာရိယတိတိဂါထာဂာယတိဥစ္စာရိယတိရွတ်ဆိုအဤဣတိတသမာတို့ကြောင့်ဂါထာဂါထာမိဤဟောရွတ်ဆိုအဲ့လိုဂါထာရွတ်ဆိုအဲ့လိုဘာလို့ခေါ်တော့ဟာထားပါဗျာဂါထာဟောပြီဒီတတ်တယ်မို့လားဟဟဒီတတ်တတ်တယ်အတန်လူကျဲနဲ့နော်တော့ကတော့ထားပြစီအဋ္ဌိလိန်သောတကအာပြစီပေါ့ဗျာနော်ဂိုက်ပြီးရောဂါထာပြီးရောဂိုက်ပြီးရောနံပါတ်3တော့တက်တော့ဩနောက်ကတက်တော့ရှိတယ်ဒါကြောင့်ရတော့လို့တလို့ပေါ့ဗျာပါနော်ဒီမှာရတော့ဒီတမှာော့ဒါကြောင့်နောက်ကအကြောင်းပြလာလိမ့်မယ်ယတာနေသတံပန္တာဆိုတာအဲ့ဒါပြောတာရှေ့မှာအဲရောရှိရင်နောက်မှာတော့ရှိမယ်ရှေ့မှာယတမရှိရင်နောက်မှာတတမရှိရမယ်ရှေ့မှာယတောရှိရင်နောက်မှာတတောရှိရမယ်ရှေ့မှာယံရှိရင်နောက်မှာတန်ရှိမယ်ဆိုတာအမြဲမှတ်တာမပါလဲထည့်ပြန်မယ်မဒီပမှါာလဲแคเท่พเปยลี่ายนได้มั้ยมาพี่รอตัวตะโดมากระบาตายะกันธปริมาณะตัตโตมากระบาตายะมัตตาวินาวิปิตนะและฉะลักษณะตันยุตตังปตันนัตถะปตะกัมมังมาพะเออันนั้นสกุันธปริมาณะอืมเอ๊ะอันนั้นสุไลยามล่ะพะเออซอတတောတတမထို့သို့မပြီးစေနိုင်သောကြောင့်အဟံငါသည်မဂဓဘာသာယမဂဓတိုင်း၌ဖြစ်သောဘာသာဖြင့်မတ္တာဝိနဝိပေတနံအရိယာစာသောမတ္တရာတနုမစ္ဆာစာသောဝိနတို့၏အပြာရှိသောဝါအရိယာစာသောမတ္တရာအပြာတနုမစ္ဆာစာသောဝိနအပြာရှိသောလက်ချလက္ခဏသံယုတ်တံမှတ်အပ်သောဥဒ္ဒဟရောမကြောင်းသုံးနှစ်ရှင်သောပတ္တနတ္ထပတ္တကမံအာ
တန်ရှင်းကြည်လင်စင်ကြဲသောအနက်အစင်တန်ရှင်းကြည်လင်စင်ကြဲသောပုတ်အစင်ရှိသောအမှန်ရတဲ့ဗျ်ဘောဇေဒီတော့အောက်ကတော့ဘာဆက်သွားဘူးဆိုဟုလတ်ေတးာပဆိုါအောက်ဟောတမအနောက်ကအဘိဓါနာတိကန္နာတိယဣဒံဝုဒ္ဓောတယံနာမလောကိလောကိယစ္ဆန္ဒနိတိတံအရဘိတမဟန္တာနိတေတံဒုက္ခဝိပုဒ္ဓိယပါဗျာအဲ့နဲ့ပါဆိုလိုက်မယ်နော်ဗျာပြောပါမလောကိယစ္ဆန္ဒနိတိတံလောက၌ထင်ရှားသောပင်ကလစသောစံစရာတို့၏အလို၌မှီသောဘုဒ္ဓတယံနာမဂါထာတို့၏ဖြစ်ရာဖြစ်ခြင်းကြောင့်ဘုဒ္ဓတယအမည်ရှိသောဣဒံစန္ဒံဣစံကြံကိုဒါနိဣဒာနိယခုအခါ၌တေတံသုဒ္ဓမာဂတိကာနံထိုတသက်သောမဂဓဘာသာကိုသာတတ်ကုန်သောသာသင်သားတို့အားဒုက္ခဝိပုဒ္ဓိယချမ်းသာစွာသိစေခြင်းငှာဝါသိလျက်စေခြင်းငှာအဟံငါသည်အရဘိတံစီရီတာအာထုပိအံပါဗျာအာရဗိတံစီရင်ရေးသာအာတုပိအံဒါလုံးမဟုတ်လားဟအုဲတ်ပါလိုဗကျြာောင်ပြောမယ်ရေးတော့မယ်လို့ပြောတာပေါ့လက်ချာလက္ခဏတန်ယုတ်တံဟမ်လက်ချာလက္ခဏတန်ယုတ်တံဒါလုံးမဟုတ်လားလက်ချာလက္ခဏအရိဟုယတ်ာပါသာသောမတ္တဝုဒ္ဓိအရိယာအစာရည်တဲ့မတ္တဝုဒ္ဓိဟမ်တဏှမေဇာသာသောဝိညာဉ်ဝုဒ္ဓိမတ္တဝုဒ္ဓိဆိုတာလေးမတ္တရာကိုတကိုင်းဝဲရတာဒါမတ္တဝုဒ္ဓိစမ်းလို့ပေါ့တဏှမေဇာသာသောဝိညာဉ်ဝုဒ္ဓိအက္ခရာ၃လုံးကိုတကိုင်းဝဲရတာကိုဝိညာဉ်ဝုဒ္ဓိလို့ခေါ်ပါတယ်နော်ဝိညာဉ်ဝုဒ္ဓိဒါကြောင့်မလို့အရိယာသာသောမတ္တဝုဒ္ဓိတဏှမေဇာသာသောဝိညာဉ်ဝုဒ္ဓိတို့သည်လက်ချနောထိုမတ္တဝုဒ္ဓိဝဏဝုဒ္ဓိတို့၏ကရုလဝုအခရာတို့ကိုနောမတ္တပြခြင်းရာလက္ခဏာနောမတ္တပြတာလက္ခဏာနောလက္ခဏာလက္ခဏာနဲ့လက်ချအဲလက္ခဏာ၌စိုက်ပါတုံညကံကတ္တသုကြလက္ခဏာဝန္တာလက်ချ၌သာသဗ္ဗတုံ္ညကံကတ္တသုကြလက်ချဝန္တာလက္ခဏာအာချကရိယာလက်ချကြတော့ကိကရိယာတော့ကိကရိယာနဲ့ရေးတယ်ကိကရိယာနဲ့ထားတယ်အဲဒီလိုကာလဘာဝိတုဒ္ဓတုံးပါအဲ့ဒါပါခဲ့ပြီကလေပါဟခုဲ့တ်သမကာလဘာဝိတုဒ္ဓတုံးကအတော်အသုံးများတဲ့တုံးအဲ့ဒါဂရုစိုက်ကြမမကာလဘာဝိတုသောကာလဘာဝဒီနဲ့မေးပါပေါ့လား။နော်နေလို့အတတ်မေးတာမို့လား။ခဏခဏမေးပါတယ်လို့ပြောတယ်။နော်အလတ္တမေးတာလားအကြီးတတ်မေးတာလား။မေးတာတော့တွေးလိုက်။နော်။ဘယ်တတ်မေးတာတော့ဟာ။မင်းကအလအလတ်တတိန်ယအလတ်မင်းတကန်ညကြောင့ံဘာဘယ်မရှမမလို့တမက်လကို့ပတါပတည့်ော့ရဒီနဲ့ပါဟလာပြန်เออดีเนี่ยมีดาล่ะว่ฮาัลดโหลีเพื่อเนี่ยด้วยว่ะเออเออดีเนี่ยมีดาล่ะด้วยไหลเนี่ยอภิอภิบาลนี่เนี่ยรู้สิพูดถ้าบาดเนาะกาลภาวะอ๋อขณะขณะมีนี่ล่ะเปียวเปียวอย่าล่ะว่าดีอตุนเีน้ี่เรยาเนีรู่ย้หัวกาล่าออกมีตัวราอันนั้นแดกงามาลเลากูมีดาเอกาอล่าดมาีนตีั่วรกา็โอเคถ้าเจ้ากาลภาวะนี่ดากกาาลล่าอะไรอ่ะโอ้แม่เนี่ยรู้อะไรกูไม่ได้แล้วเนี่ยดิงาเจ้ามาอธิชาไม่ดีเพิ่นเนี่ยเจ้าไม่ได้တော့ตีไล่แล้วตึกกูฮไมะ่ได้เจอแล้วเอาไว้ลงหอเออโอ้ยโอ้ยอ่ะเด็กเนี่ยนะเนาะอต้องมาเลยสู้ได้อาจารย์ย่อปะดาบาสมุเวเลยไม่ได้สู้ได้เจ้าไกลักษณะเนี่ยเลชะฤดาเออลักษณะเนี่ยเลชะเนี่ยลักษณะอุลักษณะเนี่ยเลชะอุเนาะใจตะโลไม่บ่ฮะดาเบ้บ่เนาะปะตันตันตาริยะระดาจีนเนี่ยอเนกยะยะได้องค์สาเบ้อเนกอันใดพี่ยงเบ้บ้ามาอุทุเตเลยบ่ฮู้ฮู้ล่ะเนาะดาก็จ้างสาเยซาบ่อสิยะเย็นบ่ล่ะโหดอยะสังจาเยคงเอเอกาอคเองเออกาว่าได้ดอก
ကောင်းရင်ကောကင်းရင်ရကကောင်းရင်ကလေးတဲ့အဲ့ဒီဟာနဂါထာနော်ပတန္တပရကမန်းနဲ့လက်ချလက္ခဏာတန်ယုတ်တံလက်ချလက္ခဏာတန်ယုတ်တံလို့သလိုပြောတာဟုတ်လားလက်ချလက္ခဏာတန်ယုတ်တံမှတ်အပ်သောဥဒါဟရုံဒါလက်ချဥဒါရမှတ်အပ်လို့ဥဒါရမှတ်ကြောင့်သုံးနေရှင်သောယုတ်တာရှင်တာပဲလေမှတ်ကြောင့်သုံးနေရှင်သောလက္ခဏာသာမှတ်ကြောင့်သုံးနေရှင်သောဒါတစ်ချက်လက်ချလက္ခဏာနဲ့ပြည့်စုံတယ်ပေါ့ေပတ္တနာတပတ္တကမံဩပတ္တနာကြည်လင်တာဟမ်တရတမုံလားတမျက်စီပဲပါဘောဘတရတဟောလာရေပတ္တနာပတ္တနာအထကိုပဒါပုတ်ဟမ်ဘယ်ဒါအနဲ့ပြန်တော့မယ်ဆိုအဲ့လိုလေးလုပ်ပါမယ်ဒါမှကူကမမတော့ကြားလာမမပရေတ္တနာပတ္တကမံအဲ့ဒါဆိုရင်အနဲ့ကလည်းဘယ်တော့မှမမေ့ဘူးဟောရည်ရတဲ့နော်ပတ္တနာပါပတ္တနာဘာမှညာမှမသိပဲနဲ့ယံဩဩရောပဲအယံဩဩနိုင်လို့မရပြီးမေ့ရောပတ္တနာဆိုတဲ့ကြီးရင်ကြီးလင်တာပဲပဘုဗ္ဗတ္တပတ္တန္တိဒီလိုဟိုမှာဂိတ်မှာတကယ်တော့မြင်းထားလို့ရင်အ내ကပေါ်ပြီးအထအ내ဗရပုတ်ကမဆိုတာအစင်နော်ကမဆိုတာအစင်တန်းနော်အဲ့လိုလေးပေါ့နော်ပတ္တနာတဗရကမတန်ရှင်းကြည်လင်တော်တန်ရှင်းကြည်လင်တော်နော်တန်ရှင်းစင်ကြဲတဲ့အ내စင်ရှိတော်အ내စင်ပုတ်အစင်ရှိတော်ဩအ내စင်တန်ရှင်းကြည်လင်တဲ့အ내အစင်ပုတ်အစင်ရှိတော်ကမအစင်နော်ပုတ်အနေအားနဲ့လည်းအစင်အတန်းလေးအ내အားဖြင့်လည်းပဲအစင်အတန်းလေးပါတဲ့အစင်အတိုင်းပေါ့နော်ပုတ်အစင်ရှိတော်ဩဒါဘုံကြီးတွေပြတာဘယ်ရဲ့ဘုံကြီးတွေတော့တော်စရံရကြရဲ့ဘုံတမော်ရဟုဲ့စံကြရဲ့ဘုံအင်္ဂါအရေချင်းတွေကိုပြမလို့လားတ်ရနေပါအဲပြနေပါပြီတဲ့အဲ့ဒါလေးကိုမှတ်ပြီးတော့နော်ဒါပဲဘောနောက်ကပါဟဲ့မတ္တဝုဒ္ဓဝဏ္ဏဝုဒ္ဓတွေလာပြီးတော့လောကီယစန္ဒနေတိတံဟောလောကီယနော်ဣစ္ဆန္ဒနေတိတံနော်လောကီစัญญสันดาสัญญาเนาะอิสันดาเว้ยใช่โลกียะสันดายะปละกะลาถะละยาวะมาละโอ้โลกียะโลกีเว้ยเอาล่ะเอเอาบิมล่ะเออิสันดาเนติตังโลกีสัญญังโกมีโตเนติตามีละนี่เอาล่ะเออนี่ชื่อละติตะติตะยีแลชื่อละသောတည်ရည်လည်းရှိတာပဲတိဝါယံလည်းရှိတယ်တိဝါယံဒါကြောင့်ဓာတ်နဲ့ဒီစုထားလို့ကိတ်တဲ့လုံးကမနစ်ကတော်တော်ပြောခဲ့ပါရဲ့ပြောခဲ့တယ်မဟုတ်လားပြောပါရဲ့ပြောမှလည်းသိမဲ့လူတွေတော့ပါဩကြည့်ရတော့ကြည့်ရတော့ဆိုတော့ပါတော့ခဏကပြြည့်ရတော့ပြခီးဏသေးပေါက်တယ်လုံးဝမရှိနေနဲ့တဲ့ဘီဘီရောမြောက်နော်နေလာကြောတိပြာလေးတော့တကယ်သွားရောတကယ်လွဲပါတဲ့တရာပြီးတော့နော်တော်တော်တန်းတဲ့ကကိုယ့်ကိုယ်အဲ့လိုလေးစမ်းစမ်းပြီးတော့ပြန်ပြီးစမ်းစမ်းပြီးတော့ပြန်ပြီးရတော့ဘုဒ္ဓေယနာမဟောဘုဒ္ဓေယအမည်ရှိတဲ့စမ်းကြံကိုပြောပါတော့မယ်တဲ့နော်တက္ကဒစကားတွေမထဲ့တော့ဘူးတဲ့မကရဘာသာတက်တက်နဲ့သူပြောမယ်မကရဘာသာတက်တက်နဲ့ရေးမယ်နော်မကရဘာသာတက်တက်နဲ့ရေးမယ်ဆိုတာလေးပေါ့နော်ဒီကဲဒါတော့ကျမ်းပြုပုံအစီအရေးလုံးမောလာရေး
မှန်ပါဗျအာဲပြီးသွားပြီဒါပြီးရောနေအဲ့အတိုင်းဖတ်ပြီးတော့ဟုတ်လားဒီမှာနော်ဟောပြီဟောပြီသွားနောက်ပြီးတော့ငါးပတ်အဲငါးတော့ကရုလဟုခွဲပြတော့နမော်မအဲ့ဒါတော့ကြက်ကိုကြက်ဟမ်ကရုလဟုခွဲတဲ့ဟာသူကမရလို့မပြက်ဘူးသူကအချုပ်ပဲသံချမ်းကိုတင်တော့မယ်ဆိုရင်တရာကိုတင်တော့မယ်ဆိုရင်အက္ခရာ40တလုံးပါအချုပ်ပဲအက္ခရာ40တလုံးပါဘာတော့အချအုပ်ချပုပ်ါအဲအချုပ်ပဲအက္ခရာ40တလုံးကိုပဲဒါအဓိကဒါရတ္တဒါရဲ့အဲဘာညာဘို့ဟောတာဒါအဂောတာဒါဝတ်တာပြီအစာရည်ဒီပြတရားဝိဓါနာခန်းမှာတခါတဲ့တခန္တနာတဲ့ပြောပြီဒါကြောင့်အခရာတွေကိုတည်တော့ဉာဏ်ကိုအခရာကောတန္တဉာဏ်အခရာကောတန္တဉာဏ်ကိုရအောင်သင်ရမှာအခရာကောတန္တဉာဏ်ကိုရမှာဟဲ့ဟောလောကုတ္တရာတရား၉ပါးကိုရမှာဘယ်လိုမဟုတ်လားမမဗျာလေအခုတရားသာပြီးရမှာဖြစ်တော့စမ်းစံကြံကိုစားတယ်စီရင်ဝင်ရောက်ပါပြီခမယတို့တဟပလာပါလာမနမာကြီးကလဟုတပကလာဟလာမနာကြီးကလဟုဗယာမိဇန္တကရုစတာမေဇန္တလာရာတိတိထာခနာကိုကရုလောလဟုကြိုက်ဖတ်ပြီးတော့ကျောင်းပါဗျာကနတင်ကိတတင်ညာတပ္ပကလာမနာတိကလဟုဘယာမစ္ဆန္တကရုဇတာမစ္ဆန္တလာမစ္ဆန္တလာရတိတိထကနာကိုကရုလောလဟုပါဗျာသောတပ္ပကလာတပ္ပကလာအလုံးစုံကရုလဟုရှိသောဂိုင်းတို့သည်ဝါအလုံးစုံကရုရှိသောဂိုင်းအလုံးစုံလဟုရှိသောဂိုင်းတို့သည်မနာမဂိုင်းနာဂိုင်းမိဂုံဤအာဒီကအာဒီအာဒီကအာဒီကလဟုပေါ့နော်အအာာဒဒီီကလဟုအာဒီကလဟုအစ၌ကရုလဟုရှိသောဂိုင်းတို့သည်ဝါအစ၌ကရုရှိသောဂိုင်းအစ၌လဟုရှိသောဂိုင်းတို့သည်ပယဘဂိုင်းယဂိုင်းမိကုံဤမစ္ဆန္တကရုအလယ်အဆုံးတို့၌ကရုရှိသောဂိုင်းတို့သည်ဝါအလယ်၌ကရုရှိသောဂိုင်းအဆုံး၌ကရုရှိသောဂိုင်းတို့သည်ဇတာဇဂိုင်းတဂိုင်းမိကုံဤမစ္ဆန္တလာအလယ်အဆုံးတို့၌လဟုရှိသောဂိုင်းတို့သည်ဝါအလယ်၌လဟုရှိသောဂိုင်းအဆုံး၌လဟုရှိသောဂိုင်းတို့သည်ရတာရဂိုင်းတဂိုင်းမိကုံဤအေတိကနာထိုဂိုင်းတို့သည်အထရှိပါတို့သည်ဘွန်တိဖြစ်ကုန်ဤကရုကရုသည်ဂောဂမိဤဝါဂောဂဟူသောအမတ်တေကိတာပညာသည်ကရုကရုမိဤလဟုလဟုသည်လောလမိဤဝါလောလဟူသောအမတ်တေကိတာပညာသည်လဟုလဟုမိဤပါဗျာငါလာဂိုင်းခွဲတော့ဟုတ်ပါဘူးဂိုင်းခွဲတော့မှာဟုတ်ဘူးလားဟေဟုတ်ပါဂိုင်းခွဲတော့မှာဆိုတော့ဟေမာဂိုင်းတပ္ပကရုပေါ့မာဂိုင်းကတပ္ပကရုတပ္ပကရုဆိုတာအကုန်ကရုဒီတိုင်းပေါ့ဟာကရုဆိုတာတရားဥမာတော့ကဂါဆိုရင်ဂါမိရတိဝိဘာတိဆိုရင်ရိုးရိုးလင်္ကတတိလို့ခွဲတယ်လို့ပဲဒီမှာစမ်းကြမှာကြရင်ဂါလို့တွေးလို့ရတော့ညတော့ကတော့ဂရုလို့တာမှတ်လာလို့တွေးလို့ရတော့လဟုလို့တာမှတ်ပြီလာတွေ့ရင်ဘာတော့လဟုပါဘူမာတော့လာအမိမဲ့လာပေါ့လာဆိုရင်လာအမိမဲ့လာနော်ဣဝံဥဝံလာနော်ဥဝံကိုလာဣဝံကိုဇဒါလို့မဟုတ်လားမှန်ပါဗျာအဲအခုအဲ့လိုပဲဒီမှာတော့ဂါဆိုရင်တော့ဂရုလာဆိုရင်တော့လဟုလဟု
တဘကရုဆိုရင်မဂိုင်းမဂိုင်းဆိုတာကရုဆိုတော့နှစ်သုံးလုံးပေါ့နော်မဂိုင်းကနှစ်သုံးလုံးနော်သူရဲ့တင်္ကိတတော့နည်းနည်းမတ်ဘုံစီမမဂိုင်းလေဘုံစီမတ်ဒါကရုပဲဘုံကရုနေခေရောစေကရုဟောနောမဘုံစေဒါညက်ညက်တဘကရုတဘလဟုတဲ့တဘလဟုပေါ့တဘလဟုဆိုရင်နာကိုင်းနာကိုင်းကလဟုကြီးတယ်ဆိုတော့တစ်သုံးလုံးပေါ့တစ်သုံးလုံးအမဓိကဆိုရင်ကရုပေါ့ဟေရတဆိုရင်ပါတော့လဟုဟတ်ုတာလို့ဟုတ်ပါဗျအာဲလဟုအဲ့ဒါနာတိပါသူရဲ့တင်ကြာနာတိပါတင်ကြာလေနာကြည့်လေအာဒရတိဣဒရဘာအာဒရနာတိပါလေနော်နောက်ပြီးတော့ဘာကိုင်အာဓိကရုလေနှစ်တဲ့တဲ့ဘူလာမိဘူဒီဃဒရလာမိဟောလဟုလဟုဒါကြောင့်အစမှာကရုရှိတဲ့ခိုင်းကဘာခိုင်းလဲနော်အဲအာဓိလဟုအစမှာလဟုရှိရဲ့လေအာဓိကရုအာဓိလဟုပေါ့နော်တင်ကြရတင်းနေနေရတိန်တက်ဩရလဟုတိန်ဟောတိန်ဒါအဓိကတက်နောက်ကတန်ရုပ်အတန်လုံးတက်ရတင်တဲ့ဒါကြတော့နှစ်နှစ်နော်မဘုံတင်နာတိဝဘူလာမိရတင်တနော်ရတင်တမိဇကရုဇာကိုင်းအလဲမကရုရဲ့ဇာကိုင်းလေတင်းနှစ်တဲ့ဇာနေပုစနေပုဘောဇာနေပုနော်တင်ကြတဲ့အဲ့ဒါကိုရအောင်ကြအန္တကရုတဲ့အဆုံးမှာကရုရှိရင်တဲ့တာကိုင်းတဲ့တဲ့တဲ့နဲ့သူလိသွားနော်မေဇလဟုတဲ့မေဇလဟုကတော့ဟဲ့အလဲမလဟုရှိရရာကောက်ကိုင်းလေအလဲမလဟုရှိရမှာဆိုတော့နှစ်တဲ့နှစ်ရာမိကြရာမိကြအဲအန္တလဟုတဲ့အဆုံးမှာလည်းဝိရနနစ်နစ်တဲ့တအာတာတအာတာအဲ့ဒီဟာကိုအသေးလေးပြက်ပြီးတော့မဘုံသင်္သာတိဘာဘူလာမိယဒိန်သာသောဇာနိဘူတုလိသွားရမိကြတအာတာသောတအာတာသောအဲ့ဒီဟာလေးပေါ့ဟဲ့အဲ့ဒါလေးကိုရအောင်ပြက်ပြီးတော့ဒါတင်ခေကြပြတာဘောဟုတ်လားဟေအမပါဗျာအတင်ခေကြနဲ့အဲ့ဒါကိုနှုတ်ကဆွဲနေအောင်မြင်းနေအောင်ကြက်မှာဆန်းဆက်တတ်မှာတို့မရှိဘာခိုင်းမှမသိညာခိုင်းမှမသိဘာသွားလို့တော့မလို့ဟာဘာသွားလို့တော့ကရုလဟုမှမကွဲရင်လည်းပဲအဲဒီကရတ္တမမကွဲရင်လည်းကရုလဟုကကွဲမှာမဟုတ်ကရုလုံးမမကွဲရင်လေအယူအဆတွေလွဲရင်မကုန်ရမကုန်ရင်တော့ဟဲ့သွားပြန်လေအောင်တော့တကနော်အဲပြေးပြေးချင်းလုပ်ပါဒါရအောင်ကြရမယ်အဲမတ်ဘုံသင်္သာတိဘပူလာမိယတိန္တာသာနေဘူးတုလီသွားရမိကြတအာတာအဲနမော်ုချတအာတာအဲ့ဒါလေဟုတ်ပြီမဟုတ်လားမှန်ပါဗျာငဲ့ဒေါမမုန်ညတစ်ခေါက်ဆိုလိုက်တာတပ္ပကာလမာနာတိကလဟုမှန်ပါဗျာအဲ့အရကျက်ရမယ်အရကျက်ရင်ခိုင်းရအလိုလိုဖွက်တယ်နမှော်န်ပါဗဒေါျမာမုန်အဲ့ဒီကတည်းကအနေပြီးပါဘာညာမေးရင်မေးပါမလို့အရကျက်ခိုင်းခိုမှင်နးစ်ပါေယုံကတော့မဘုံသင်္သာတိပါဘူလာမိယတိန်သာနောက်ပြီးတော့ပါတော့ဇာနေဘူးကုလီတော်ကုလီတတာော်မရိာမိတတအာတာနော်ဟေးမဟောပြီ gain ဟုတ်ကဲမဗျာ
တပကလာမနာတိကလဟုဖေယမစ္စန္တကရုစတာမစ္စန္တရာရတေတိထကနာခောကရုလောလဟုအဖျာတပကလာအလုံးစုံကရုလဟုရှိသောဂိုင်းတို့သည်ဝါအလုံးစုံကရုရှိသောဂိုင်းအလုံးစုံလဟုရှိသောဂိုင်းတို့သည်မနာမာဂိုင်းနာဂိုင်းမိကုံဤအာတိကလဟုအစ၌ဂရုလဟုရှိသောဂိုင်းတို့သည်ဝါအစ၌ဂရုရှိသောဂိုင်းအစ၌လဟုရှိသောဂိုင်းတို့သည်ဖေယဘာဂိုင်းရဂိုင်းမိကုံဤမစ္ဆန္တဂရုအလေအစုံတို့၌ဂရုရှိသောဂိုင်းတို့သည်ဝါအလေ၌ဂရုရှိသောဂိုင်းအစုံ၌ဂရုရှိသောဂိုင်းတို့သည်ဇတာဇာဂိုင်းတာဂိုင်းမိကုံဤမစ္ဆန္တလာအလေအစုံတို့၌လဟုရှိသောဂိုင်းတို့သည်ဝါအလေ၌လဟုရှိသောဂိုင်းအစုံ၌လဟုရှိသောဂိုင်းတို့သည်ရတာရဂိုင်းတာဂိုင်းမိကုံဤအပြောခဏအေတေခဏထိုဂိုင်းတို့သည်အထာရှိပါတို့သည်ဘဝန္တိဖြစ်ကုန်၏ဂရုသည်ခောဂမိ၏ဝါခောကခောခဟုသောအမတ်တင်ကေတပြညက်သည်ဂရုမိ၏လဟုသည်လောလမိ၏ဝါလောလဟုသောအမတ်တင်ကေတပြညက်သည်လဟုမိ၏ပါဗျာเออนอกกอมาเลเลยไอ้เนี่ยก็บ่รู้อ่ะมะเนาะอย่าเจ๊ยเอออบาเมียอย่าเจ๊ยถ้าเนาะอย่าเจ๊ยถ้าไปแล้วไอ้อย่าเจ๊ยถ้าเลยกระดุโลกก็กล้วยอ่ะกระดุโลกกล้วยยังโอเคอ่ะเนาะโอเคยอมาไกลนาไกลบาไกลยาไกลกูราไอ้ถาไกลเลยขอล่ะบ่เนาะသာကိုင်းသာကိုင်းရာကိုင်းတာကိုင်းအနိဋ္ဌာကိုင်းနာမည်မဲ့တဲ့နေရာတွေမှာပေါ့ဟဲ့အေးအေးမြင့်ဟောအေးအေးမြင့်ဆိုတော့အဲ့ဒါမာကိုင်းတဲ့နာမည်မဲ့တာမူမူအုံမာတိအုံမာတိအမလေးသူလည်းမာကိုင်းနော်ဟုတ်လားကရုတွေရွေးဖြစ်နေရလားဗျအဲကရုတွေလည်းမဲ့လားမာကိုင်းဘုံမစိုးနတ်ခတ်အဲဘုံမစိုးနတ်စောက်စောက်ကပြောတာမကမဘုံစည်းစည်းဘုံမစိုးနတ်ဘုံမစိုးနတ်ပေါ့ဟဲ့ဒါနာမည်မဲ့တဲ့ကအဲလိုဂိုင်းကရုလည်းခုနဲ့ပြောတာပါကြီးဘာကြီးဟုတ်ပါဟုတ်ပါလားဟဲ့နော်ဟဲ့ရာမိကြမိညာတာကြတ္တိကနတ်ခါဒါတွေပေါ့အဲ့ဒါတွေနော်ဘူလာမိဘာကိုင်းလာတတာမိဂတိနတ်ခါဒါလို့ပြောတာအဲဝနံခင်ထွေးလာခဏတွေဟမ်ခဏတွေခဏတွေလာခဏထွေးသူလည်းဘာကိုင်းပါဘာမလို့နာမည်ရလက်ခုနည်းနည်းရှားတယ်ခင်ဗျာဂရုတွေပြင်ရတယ်အဲဂရုတွေໃຊများတာဟောကျင်တော့ဟာဘုံကြီးတွေဆိုရင်အဲ့လိုပေါ့အမှန်ဘုံကြီးတွေဘွဲ့မဲ့မှာအဲ့လိုပေါ့ဟမ်ဝိဆိုဘာမဘာမကနာကိုင်းဘာမကနာကိုင်းဟမ်ဘာမကနာကိုင်းအဲနာကိုင်းနာဆိုနာကိုင်းဘာမကနာကိုင်းဆိုအနိဋ္ဌကိုင်းဟဲ့ကဲအလိုရှိသွားပြီပြန်ပြီနော်ဟဲ့အဲ့ဒီကငါးခန္ဓာအရင်ကျက်တာဟုတ်ကြားလားဒီကဲသွားပဲနော်နည်းနည်းသွားเสียရလေးရှိတယ်သမားဗျာနော်တော့အောင်ငါးခန္ဓာနဲ့နော်အနေကြောင့်ကျက်တာနော်မမဟဲ့ဟုတ်ပြီမဲဝိရောတိမ်ကြီးမော်တို့ပါကြရလားပါကြပါလေဗျာဆောဆောပါပါဗျာပါပါလေဗျာကျေရောပြီဆန်းဆန်းကျေရောဗျာကျေရောဗျာငါးခါတာလုံးလားငါးခါတာကိုကျက်ရမှာလားဗျာငါးခါတာမြောက်လားဗျာဘောနဲ့ကတော့ငါးခါတာလုံးပါလိရောနဲ့ရောကျက်လိုက်ပေါ့အဲငါးခါတာကတော့
ဒီကသာကြည့်။ဥမာကျဥမာပါဒီချခဲ့မှာဝိနေတော့မယ်။ဒါကြောင့်ဓမ္မတုသနာသန္တာနာအနေပေးနေမိပါပြီတော့လေ။အနေပေးမိတယ်အသာဆုံးကတာ။အားရ။အမေမေဒီကဟိုဟာပဲကြက်မယ်။သဘော။အားကတာလည်းရောက်တယ်။ဟုတ်ပြီဟုတ်ပြီဒါပဲထားလိုက်အောင်မယ်နော်ပါပါဗျာအဲဒီပြေစန္ဒမေတ္တကြီးတို့ဘာလို့ရှိတယ်နည်းနည်းရှုပ်နေလဲမယ်နေတော့အဲ့ဒါတွေမကြည့်နဲ့ဒီစာအုပ်ကလေးလိုရင်းလေးကြည့်မယ်တော့နော်